lah ba? Ini yang jauh sih. Jauh dai. Let two apa ya? Ya dah ini je lah itu ni. ดูดละบ้าดูดเกมมิงลาบ้าอะไรวะ Let's leave. ไม่ดีแล้วนะตาเดียวไม่บอกไม่ดีแล้วนะจ้าเนี่ยยาวมากเลยนะคนเนี่ยตุ้ยแล้วบ้าเอาเนี่ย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 เอา
ဘာဖြစ်ချိန်မှာဘာလို့ခိတာမသိသေးဘူးဘယ်မဆဲကြနေရောနော်ဆဲလက်3ဘန်းတော့ရောက်နိုင်ရောက်နိုင်ပြီလားကိုရေနော်ပထမဝက်အထက်တော့ရှုံးသွားတယ်နော်တောင်းနိုင်ပါပါတယ်ဒါလေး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 ကျုံးလေးဆက်ကြပါလေ1 3ပါ1 33 2 ba sa be chain ma ba u ba ni ku na sa ni na ba ba sa ba ba wa ni de ku na wa lo ba ni ya ba sa ba ba Hello? Okay. Okay. Two, three. Yeah. Three off. ကိုကျွေးနော်မန္တလေးနိုင်သွားပါတယ်ပထမပွဲအထူးဆုံးသွားတယ်ကျောင်းကျားရဲ့ကျောင်းကျားရဲ့ငါးလေး3 off 3 off ပါဘာတွေလဲဟဲ့ဘာပြန်ဖို့ဖြစ်နေတာနော်အရာရောအားကြီးတော့ပါအဲတော့ဆာမေးချင်းပါဗျဘောင်းလေးကြည့်ပါရဲ့ဟုတ်ကဲ့ပါဗျာကျောင်းထဲကမန္တလေးရပါဟုတ်ပါတယ် 3 offလာပါတော့တနေ့ကိုရှိပါတယ်ဝန်တော်ချက်ကြီးကမှတနေ့ကိုဆက်သွားပါတယ်ဒီဆိုင်ရင်တော့ပြန်ထွက်ပြီးချက်တော့ကြည့်တယ်3 4အိမ်မကောင်းတော့ပြည့်နေမှာနော်ကြည့်လို့ကောင်းပါတယ်နော်ဟုတ်ဟောပါရိုးလေးစားပစ်တည်ရတော့ပါတူပါစားပစ်ချင်းမှာအဖြစ်စားပစ်ပါဗျာကိုအောင်လေးဘွဲ့ရပါသားအောက်ခံနေနော်ဘရောမပါဘူOver.
ีได้เลยเปียไฟฟูว่าโดนซาเปเลยอ่ะซาบวยซะได้ป่าวไฟฟูว่าโฟร์ไฟว่ะโฟร์ไฟซาเบ็จเช่นมาเปียကောင်းကြီးရလေကြည့်တော့5-4ကိုကိုရောက်တယ်3ယောက်ကပြည့်တယ်နော်နောက်ထင်းရော6ကိုဖိုက်တာရောနော်ပြည့်ပြီတယ်ကောင်းပါတယ်နန်းလေးတော့5ပါ5-4ပါလက်ညာရှိရနော်မလက်ညာအရေနဲ့အထင်းနေပါတို့ကမျိုးလေးရှင်းလေးလက်ကြည့်ပါဗျာโอ้5บาเฮ้ยโอ้ my god แบบนี้ตัวได้ลง5-4บาซาเบ็จเฉยมา4-5บาครับ4-5ซาเบ็จบากูใจได้กระจาดมาอัพไปเลยอ่ะเนาะซาชิรากว่าบาลูFight on. Fajin, nice. Fight on.ဒီပြည့်မှကြည့်ရတာဝါးတယ်ဆိုလို့ရှိရင်ဒီဘက်မှာပြည့်ချင်ပြည့်ချင်ဟုတ်ကဲ့ဘယ်လိုလဲရှင်ဘာလို့ရှိရလဲဒါမှမဟုတ်ရင်ပြည့်လည်းရှိရနော်မိုင်းတော်ကြီးရှိသူကလည်းလွှဲနေတယ်ဒီလိုဒီတိုင်းလေးတွေမှာ5 on ဘယ်လိုပြည့်မှာမှတ်ကြည့်တာလဲเซฟไฟว่าเซฟไฟว่าไฟเซฟน้องจะมีดูแลชิ้นยาวเลยไฟบาซิฟไฟมาซิซิพีโซเวซิดีบาเนาะ
ားမဲ့ချိန်မှာ5 10ပါအရှင်မြဒီတိုင်းမဲ့ထားရမြန်နော်စားလို့နေဒီတိုင်းမှာပဲ5 10မနေ့ကကိုနိုင်မနေ့ကပွဲရှိရနော်အထက်တရေနဲ့နော်ဘူးလာချာတော့လောချာတယ်ဟမ်လောချာတယ်ဟိုကကိုကြော်ထူးလို့ရှိတယ်လေသူတို့မပြောင်းလေဟိုကကူနောတော့အတော်လို့ခေါင်းဘိုးဘွားတက်ကြည့်တယ်ကျောင်းလေးကိုညံတော့မျိုးရင်းကျွဲကောင်းပါလေကိုကြော်တဲ့ရံကောင်းနေအားပေးတယ်ဟုတ်ကြပါလား5 10ပါဘောလုံးဘောလုံးတယ်ဒီဝိုင်းမတူပါဆက်တော့ပါဗျဆက်အောင်ပါအဲမနေ့ပြန်ကိုရနော်52လမ်း52လမ်းပါကိုစမ်းညွန့်ကွင်းပါနော်မနေ့ပြန်ရတယ်အဖြစ်တရက်ပွဲရှိတယ်ဆက်တော့ပါဆက်အောင်Sit over. You don't want to get here, huh? နှစ်ပွဲပါဗျာနော်မနေ့ကလည်းနှစ်ပွဲပါဒီနေ့လည်းနှစ်ပွဲဒါဒုတိယပွဲပါဗျာဟုတ်တယ်ကိုကိုရေနော်စစ်အော်စစ်အော်ပါဗျာငားတယ်တော့ဗာတော့လို့ပြောတာဟုတ်လားအာဖြည်နေအာဖြည်မောSit over. I don't know. I'm not going to get it. I'm not going to get it. I'm not going to get it. Hello? Sit over. Sit over.ဟုတ်ဟုတ်စစ်အော်ဘယ်နဲ့တော့ဝိုင်းစီရနော်အားလည်းတည်ရွက်ဟုတ်တယ်ဘာရည်နေလဲ1 2 3 4 okay ဒီလောက်မှာပြတ်တော့တယ်စစ်အော်ပါဘာပဲချိန်ပါဗျာအားဒီပါကရှိရSit off. ဟာဒီပါရ။ဆားပဲချိန်မှာ Sit off.Sit off. Sit off. Sit off, ah, no?
Sit off. Sit off. Sit off. Hey, Chow Yip. Seven, sit. Six, seven. Hello? Seven, eight.
五百几块。你说这谁的地的都？啊？哎，你说这谁的地的都 ？Seven nine。好小弟。97好的下来了那么变得那么多难忘那么重要的就79吗79吗包的那个包97吗97你们那么冷，那我把头发刮了，地上臭臭啊，老妹，臭臭。79吗？好的，阿叔这么冷，他的头发。好的了，多好呢，我那姑娘，喏。你叫他来，他好呢，我呀。阿飞吧，过身边，然后不咋。好嘞，好了，记的，记的。记东西，八万什么钱？十六呀。Seven 呐。他这臭猪的。Seven 来吗？来吗？来 Seven 吗？努力下来搞了嘛。来 Seven。哎，这克里斯就玩完了。Seven 来吗？交钱都不来，这都几块？你妈八啥子了？别的呀？妈别多，交钱三百六六啊？超百块有？哎，来嘛，妈这把的。六六三八，都超百多嘛不？哎，来。来，哎。他现在把刀砍成俺老蒋家了，买过来了。对呀，我们进吧。这样的呢？哎，来。这个给啥的嘛？给我拿个碗给你。
ဘာဘူးလဲဆိုတော့အေးနိုင်မောခေါင်းညွှန်ရှိလာဟောစားပေးကအပွင့်လာကြိုက်တာဒီလိုလားနဒီနဒီမကြည့်ဘူးနော်ခြေကဘယ်လောက်ခြေလဲတော့မသိဘူးနိုင်အေးပါวันละ
来，后。
ဟုတ်ဝမ်းဟုတ်ပါThank you.
ိုင်းတူပါ